မရှိမြို့နယ်ဟိုက်ပါစစ်ရှောင်းစခန်းမှာခိုလုံနေကြတဲ့ပြည်သူတွေအတွက်အကူအညီတွေလိုအပ်နေပါတယ်ခွန်စောဦးကသတင်းပေးပို့ထားပါရရှင် ရှမ်းပြည်နယ်တောင်ပိုင်းမိုင်းရှုမြို့နယ်ဟိုက်ပါကျေးရွာစစ်ရှောင်းစခန်းမှာလက်ရှိခိုလုံနေကြတဲ့ပြည်သူလူထုတွေဟာအကာအကွယ်မရှိတဲ့ကွင်းပြင်ကြီးထဲမှာဖြစ်လို့တဲထိုးပြီးနေနေကြရလို့အဆောက်အဦးသုံးပစ္စည်းတွေနဲ့အခြားအကူအညီတွေလိုအပ်နေတာပါ ပါတယ်ခက်ခဲလေဆိုတော့အိမ်ကမကောင်းရှင်အိမ်မိုးကနဲ့နေရတာဒါအေးနဲ့ညဆိုရင်တာခက်တယ်မိုးကအိမ်ကတော့အရင်လိုအိမ်လိုမျိုးနေချင်တယ်အခုတော့အိမ်စဘောအင်တာပြရတယ်အဲ့ဒါပဲလောလောလေးအိမ်စဘောဒါပြင်စိုက်ပျိုးစားတော့ဖို့အတွက်လည်းပြောင်းနေစဘာမျိုးစေးတွေလိုအပ်တယ်လို့ဆိုပါတယ်ပြောင်းဖို့တွေစိုက်ချင်တယ်ဆိုလည်းပြောင်းဖို့မျိုးစေးမရှိလို့ရှင်စဘာတွေဆိုလည်းစဘာမျိုးကတော့နည်းနည်းမှ
ကျွန်တော်တို့တိုက်ပွဲတွေဖြစ်ပွားစဉ်ကအိုးရိမ်စွန့်ခွာထွက်ပြေးလာကြသူတွေဖြစ်ပါတယ်လက်ရှိမှာတိုက်ပွဲတွေရက်စဲနေလို့အခြားဆစ်ဆောင်တွေနေရပြန်ကုန်ကြပါပြီအခုထိဆစ်ဆောင်စကမ်းမှာဆက်လက်နေထိုင်နေကြရတဲ့လူတွေကတော့သူတို့နေရမပြန်နိုင်ရတဲ့အကြောင်းရင်းကိုအခုလို့ရှင်းပြပါတယ်ဟုတ်ပြန်ရဲ့ဟုတ်တယ်ပစ္စည်းကပြန်လဲအကုန်လုံးကကြာကုန်လေအေးလဲ လူပြည်ထဲမှာတည်ဘူးကိုယ်တို့မှာဗန်နေတော့မယ်ဆိုတော့တမန်ပြောင်းချင်လို့လည်းမပြေရတော့ဘူးဟာဟိုက်ပါကြီးပါစစ်ဘေးရှောင်စကမ်းမှာနေရမပြန်နိုင်နေတဲ့စစ်ရှောင်ပြည်သူတထောင်ကျော်ခိုးလုံးနေပါတယ်ကျွန်တော်ခွန်စော်ဦးပါ